အစီအစဉ်လေးမှာကထိန်ပင်ကန်းနဲ့လူပွဲဝတ္ထုစုစုတို့ကိုဆက်ကပ်လှူဒါန်းမှာဖြစ်ပါတယ်ဖေဟာအစီအစဉ်ငါးမှာဗမောက္ခချုပ်ဆရာတော်ဖေဟာဟောကြားချီးမြှင့်တော်မူမဲ့အားကြားကြပြီးယနေ့လှူဒါန်းမှုစုစုတို့ကိုရေဆက်သွန်းချအမြတ်ပေးဝေကြမှာဖြစ်ပါတယ်ဖေဟာယနေ့အခမ်းအနားများကိုအခမ်းအနားအစီအစဉ်6မှာဗုဒ္ဓသာသနာစီတံတိတ်တတုသုံးကျင်ရွတ်ဆိုဆူတောင်းပြီးအောင်မြင်စွာပြည့်မြောက်ကြမှာဖြစ်ပါတယ်ဖေဟာဆရာတော်ဖေဟာနဲ့တကွကြွားရောက်တော်မူလာကြသောတန်ဃာတော်အရှင်မြတ်များအပရိသတ်အပေါင်းသူတော်ကောင်းတို့ခင်ဗျာယနေ့အခမ်းအနားကိုနမောတတမဟာပဏမသုံးကျင်ရွတ်ဆိုဖရာကတော်ပြီးစတင်ကျင်းပကြရန်ဖြစ်ပါလေဖုရားနမောတသဗုဒ္ဓေါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတသဗုဒ္ဓေါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတသဗုဒ္ဓေါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသူတော်ကောင်းပေါင်းတို့ခင်ဗျာသီလကုန်တမာတိကုန်ပညာကုန်တို့နဲ့ပြည့်စုံတော်မူပါသောဗမောက္ခချုပ်ဆရာတော်ဘုရားကြီးထံမှတရဏကုန်၃ပါးနဲ့တကွအင်္ဂါ၅ပါးနဲ့ပြည့်စုံသောသီလတော်မြတ်ကိုခံယူဆောက်တည်ကြရန်အတွက်ဩဃာတကရောကျူးဖြင့်ညီညာဖြပြကရောကြပါသူခမညာရှိကြံမစေချမ်းသာ၍လူရဆန္ဒပြီးဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေရန်အလိုငါဖေယမျက်ဆုံးယရနာတရားမျက်ဆုံးယရနာတန်ခါမျက်ဆုံးယရနာယရနာမျက်သုံးပါတို့အားရှုသိမျက်နှုလက်ဆုံးမိုး၍ရှ िख ောပုသောဖူမျောမနယောခရောချသောတကိသကာရဝပနာမကုသိုလ်စေရနာဖြာပြတို့ကြောင့်ယနေ့ခါမဆောက်၍သက်ရှိခြင်းကျမ်းမာခြင်းခွန်အဘလပြေဝခြင်းဉာဏ်ပညာကြီးခြင်းဆန်းရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြည်လင်နိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့ကျင့်တရားကိုကျင့်ကြံကြိုးကိုအားထုတ်နိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိမ့်ချုပ်ငြိမ်းရမှမြတ်နိဗ္ဗာန်သို့လင်းမြန်ဆောစွာကိုစီကိုငါမျက်မှောက်ပြုလွင်နိုင်ကြပါစေ။အဟံဗန္တိဣတရဏိနတဟပင်စသီလံအမံယာစာမိအနုကဟံကတဝါသီလံဒိဋ္ဌဧဗန္တိဒုတိယံပိအဟံဗန္တိတိတရဏိနန္ဒဟာပိဉ္စသီလံသမံယာစာမိအနုကဟံကတဝါသီလံဒိဋ္ဌဧဗန္တိဒုတိယံပိအဟံဗန္တိတိတရဏိနတဟပိသသီလံဓမ္မံယာစာမိအနုကဟံကတဝါသီလံဒိဋ္ဌ
ေဗန္ဒီဧဗန္ဒီရမဟာဝဒာမိတံဝတိထနမောတတ္တဗုဒ္ဓဝေတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသာမိဓမ္မံ தர ဏံ கி သာမိ သံဃံ தர ဏံ கி သာမိ ဒုတိယံ ပိ ဗုဒ္ဓံ தர ဏံ கி သာမိ ဒုတိယံ ပိ ဓမ္မံ தர ဏံ கி သာမိ ဒုတိယံ ပိ သံဃံ தர ဏံ கி သာမိတတိယံ ပိ ဗုဒ္ဓံ သရဏံ ကိ သာမိ တတိယံ ပိ ဓမ္မံ သရဏံ ကိ သာမိ တတိယံ ပိ သံဃံ သရဏံ ကိ သာမိသရဏကမဏံ ပရိပုဏံအနာဒီပါတဝိရမဏိဒိက္ခဝရံတမာဓိယမိအဒိနာဒတာဝိရမဏိဒိက္ခဝရံတမာဓိယမိကာမိတုမိစ္ဆာစာရဝိရမဏိဒိက္ခဝရံတမာဓိယမိသောဝါဒဝိရမဏိဒိက္ခဝရံတမာဓိယာမိသုရာမေရယမိသပမဒဌာနဝိရမဏိဒိက္ခဝရံတမာဓိယာမိဣဒံမေတိလံနိဗ္ဗာနတ္တပစ္စယောဟောတုတိသရဏိနသဟပိသသီလံဓမ္မံတရကံကတဝါအပမာဒိနသမ္ပါဒိဌာကျောရောက်တော်မူလာကြတဲ့တန်ဃာတော်အရှင်မြတ်ပေါင်းတို့ဖေဟာကထိန်အလူရှင်မိပေါင်းစုများနဲ့တကွကျောရောက်လာကြသောဧပြိတ္တဘောင်သူတော်ကောင်းတို့စိတ်ဤချမ်းသာခြင်းကိုဤချမ်းသာခြင်းနဲ့ပြည့်စုံကြစေခြင်းခါ၎င်းဘေးရန်ခတ်သိမ်းကင်းကျင်းကြစေခြင်းခါ၎င်းပရိတရားတော်များချင်းမြင့်တော်မူပါယံခြေတော်ဆုံးဥခိုက်၍ယူသေးစွာလျှောက်ထားအပ်ပါသည်ဖေဟာယတာနုဘာဝတော်ယခာເດວະດັດຕິນຕິປິຕະນັງປານຸຍົງສັນດໍຣັດຕິນດີວະມັດຕັນດີດໍທຸກຂະທະວະດີທົ່ວດໍສາປາບັງກૈສີນະປະຕະດີເອວະມາດິກຸນຸເປດັງປະໄຕັນດັງບະນາມະເຫကရဏီယမထာကုတလေနာယန္တတန္တံပဒံအဘိသမိစာတေကောဥစုစာသူဟုစုစာသူဝေသောသတ္တမုဒုနာတိမာနီတန္တုံတကောစာသူဝေရောစာအပကိသောသတ္တလဟုကဝုတ်တိတန္တိန္ဒရိယောစာနိဘကောစာအပကဘောကုလေသွာနာနုဂိတောနာသခௌဒမသရေကိစီရေနဝေညုပရေဥပဝတိယောဒုက္ခိနောဝခေမိနောဟွန်တုအဘတ္တဘဝန္တုဒုက္ခိတ္တာ
Ye gesi pana buddhadi dadawa thawara wanawa deda digawa yewa mahanda mezi maradaka nugatula deidhawa yewa adeidha yewa dure vatandi avidure udawa tambawe diwa.Tava tada bondu dukhi tada Nabro brani gobetha Nadi minyi thakadasi nakansi Yarota nabadi gatinya Minya minya ta dukha beseya Madaya thaniya buddha.Evambitava buddhetu manetam bhavaye abrimana Middinsa tava lokatame manetam bhavaye abrimana Odhado satiriyensa atambara avira matabada Teitansara nite nova.Dayano yavedanta vidamido etanta deitheya brahma medam vihara midamahu deidensa nubhagama tilavadatanena tambano kamedu vinaya gedan nahisa dukkhavateya punareti.Itibhito bhagavā arahaṁ dhammadhammuddho Vaisāsaraṇa dhammanno tugado lokavidu Anuttaro purita dhammatarati Tathādeva manuttana buddho bhagavā Tvākhāto bhagavata dhammoTandethi ko akali ko ehipati ko Isatam viridabho vinyuhi Taupati panno bhagavato tavakatango Usapati panno bhagavato tavakatango Jayapati panno bhagavato tavakatangoTāvi sevati panno bhagavato tavakatango Chadiran satari purita yugani Adha purita bhagala Eta bhagavato tavakatango Ahuneyo pahuneyo Daghineyo isaligaraniyo Anodaram punyakhetan lokata.Evam buddhan tarantana dhammam tangi sabhikho Piyangva samitadamva lomahanto nahitati Yanduni meitam vamingalinsa Yosamana bodhakunatatato Pabhago dhudupina akantamBuddha nubhavina vinata mindu Shandoni bhaitan vamingalisa Shosamana bodhakunata tato Pabhegaho dudubina akantan Dhamma nubhavina vinata mindu Shandoni bhaitan vamingalisa Shosamana bodhakunata tatoPābhagaho dhudubhina āgāntaṁ Āngā nubhāvena vinātā mīndu Pavadu tava mīngalāṁ Prakhandu tava divatā Tava buddhā nubhāvena Tarādukhi bhavandu te Pavadu tava mīngalāṁ Prakhandu tava divatāTava dhamma nubhavena taradukhi bhavandute Pavadu tava mingalam rakhandu tava divata
Tava tanga nubhavena Tradukhi bhavandute Asi senya kathain bengan ne Lubwe watu suzuru go Duranya mabje pare Uzoa kathain lu shenji miyama Kathain bengan miya a Mimiro lewe ma kaisang thapi Purima wama tham yau jayui Maha pawarana ni nai Pawarana piu jato Tisa nanda dhamma senda chao nai duen Rindu nyadi tangaro shenji miya a Jiman yui Tandara, Tandara, Buddha Dukkado, Buddha Dukkado, Mosanathaya, Mosanathaya, Iman, Iman, Katina Sivaram, Katina Sivaram, Tangata, Tangata, Tima, Tima, Katina, Katina, Atarido, Atarido, Shimpaya, Shimpaya, Piyadvido Rudhi, Piyadvido Rudhi, Tandaya Vusyema Tandaya Vusyema Lumyao Paya Jin Lumyao Paya Jin Ajunga Ajunga Katinkhiya Lunga Katinkhiya Lunga Ikatinliya Tingangu Ikatinliya Tingangu Tangado Tangado Shimya A Shimya A Ludan Sagabai Mabwarana Niwe Mabwarana Niwe Chamye Chibyu Varana Byuro Mudo Angado Shimya A Kateng Nibhanata Pisayo Hotu Ikamudi Nibhan Chanda I Ajaan Thaupa Shippa Siddhari Baru, baru, baru. Jadi, keting luar mengla kena ma, amok aju siaruh piaji ma, pentangga, yahendo apa ngazeru a, pengen cing ngazene, luai ngazeru gulagau, tamniro. Tungzek kona baru a, tengah tungzek kona sungdu a lagang. Tila sian saya, abah naseru a, luai alung naseru gulagang. Luda mari. Tapi, katih lu sini miamah, katih cian iya miapsi. Pintangaru abah ngaseru a, abah liye. Potungwe ngadang natang jasine, leswe eji alung ngase, chungde. Ngāze, sāo, shise konate, dabeji, tiyā konate. Shintāpani dungta konabaru a, dabaliye wotungwe, konatau jasine. Tilashin seya, abana seru a, dabaliye wotungwe, tatau konatau jasine. Wussum ya gulagau, luna mare. Siyaro piyaji a, nwagama lurongwe ipse, se bingjale, luna mare kamya. Tisa nanda, dhamma, Senda jauh dari itu, bagaimana dia siccha, bagaimana dia silone, zokiye zono gule, luna mari, kandau kandau, senzet luta, miba zumyama, tebet dia konate luna mari, yubyu, tayensi miba zuma, si zumya luna bi, pelebiu sweta, miba zuma, sweta miagu, luna mari, swibumyu utan ton dosan sawi. Aumchandane, Tintanwe Sanze Mibazuruma, Tintangaro Ngazeru A, Dabaliye, Wotungwe, Tungdao Jasine, Tintangadong Luramare, Tissananda Dhamma Senda, Saluye Mibazumyama, Vadidabe, Tambu, Shibde, Tungdao Jas,
လှူဒါန်းပါတယ်ခင်ဗျာဒုတိယဘုဇုံကြီးပါအေးငိမ့်တဲ့ဇနီးဒဝေဝေခိုင်အေးကြီးဝေမိသားစုတို့မှဒယာနန္ဒဖောင်ဒေးရှင်းတို့အလှူတော်ငွေကျပ်၁၀သိန်းလှူဒါန်းပါတယ်ရွှေဘုံမြို့ဦးစိုးမြင့်အောင်ဒေါခင်မာဝေငွေတင်းဝေဆန်ဆက်မိသားစုတို့မှဆရာတော်ဖျားကြီးအားနဝကာမအလှူတော်ငွေကျပ်၅သိန်းလှူဒါန်းပါတယ်ပါဖွားမီရဲ့အထူးကုဆရာဝန်ကြီးပါမောက္ခဒေါခင်မိမိလွယ်မှဆရာတော်ဖျားအားနဝကမ္မအလှူတော်ငွေကျပ်တသိန်းလှူဒါန်းပါတယ်ခင်ဗျာမန္တလေးမြို့ဂန့်ကော်ကိုပိုင်အထက်တန်းကျောင်းမိသားစုများဖြစ်ကြတဲ့ဦးမောင်မောင်ပန်းဒေါခင်ဆန်းတွင်မိသားစုတို့မှနဝကမ္မအလှူတော်ငွေကျပ်တသိန်းလှူဒါန်းပါတယ်ဦးထွန်းမြင့်ဒေါ်လတ်မြင့်မိသားစုရွှေဘိုချီပါရွာမှ15,000ဖုံးဘိုအုတ်ချုပ်ရည်ဘူးဦးတင်သိန်းမိသားစုတို့မှ1000ကျပ်အပြီးစီးလဲလူတိုင်းကြပါလေခင်ဗျာပါဒုပါဒုပါဒုကျေးဇူးရှင်ဆရာတော်ဘုရားယနေ့လူတတ်မှုအစုစုတို့ကို32ပုံကျင်လည်ကုန်သောလူနတ်မြမဝိနည်းတ္တဝါပေါင်းတို့အားကုသိုလ်အမြကိုစီရရှိကြစေရန်ကျေးဇက်သွန်းချဝေမျှပေါ်ချချင်းမြတ်တော်မူမဲ့ဩဝါဒအနုမောဒနာများကိုလာကြားလိုကြသည်ဖြစ်၍၎င်းဒီသက်ချတရားများကိုချင်းမြတ်တော်မူပါယံခြေတော်အစုံဥခိုက်တပါသည်ဖျား1389ခုနှစ်တရင်ညလပိကျော်9ရက်2019ခုနှစ်အောက်တိုဘာလ12ရက်မန္တလေးတိုင်းဒေသကြီးပြုံးလွင်ခရိုင်ပရိယာမျိုးနယ်ရှက်ကန်းစနောင်းဒေသသစ္စနန္ဒဓမ္မစင်တာကျောင်းတိုက်သစ္စာဘောဓိဓမ္မယုံကျောင်းတော်ကြီးတွင်ဆင်းချင်းပပြုလို့အပ်သည်ပမခကျုပ်ဆရာတော်အမှုထားလျက်ရွှေဘုံမြို့ကန္တာဦးဆန်ဆက်နှင့်ကန္တာအောင်ဆန်ဆက်ပိုင်ရှင်ဥလဘောဒေါ်နုနုအောင်သာသမီမြေတစုတို့၏ကထိန်အလှူတော်မင်္ဂလာအခမ်းအနားအနုမောဒနာနှင့်ဩဝါဒတရားရဗုဒ္ဓရဲ့အဆုံးအမကိုရရှိလို့ရတနာသုံးပါးကိုကြီးညိုလေးစားကြတဲ့သာသနာတော်ကိုပူဇော်မြတ်နိုးလိုကြတဲ့ဘုရားဘာသာဝင်သူတော်စင်များအနေနဲ့အခုလိုသရင်ကျလာပြီကြော်အနေပြီးတော့သစ္စာမုံလအတွင်စိဝရဒါနာကာလလို့ဆိုတဲ့အချိန်အခါမှာသင်္ကန်းလှူကြတာဟာရှေးအစင်လာကလေးကလှုပ်လာကြတာဖြစ်လို့အစင်လာမပြတ်ဆောင်ရွက်ပြီးသာသနာတော်မြတ်ကြီးကိုပူဇော်ကြတာထောက်ပံ့လှူချမ်းတာဖြစ်တယ်ကထိဏဆိုတဲ့ကထိန်အလှူတော်ဟာထူးခြားတဲ့အလှူလို့ပြောရမှာဖြစ်တယ်။ဘာကြောင့်ထူးခြားတဲ့အလှူလို့ပြောရသလဲလို့ဆိုလို့ရှင်ကထိန်သင်္ကန်းဆိုတာပုဂ္ဂိုလ်တူတဲ့ကိုလှူလို့ရတဲ့သင်္ကန်းမျိုးမဟုတ်ဘူး။တန်ခါအဖွဲစီတန်ခါကိုရည်စွပြီးသားလှူရတဲ့သင်္ကန်းမျိုးဖြစ်တာဒါထူးခြားချက်တစ်ခုပဲ။နောက်တစ်ခုကအခြားအချိန်ကာလတွေမှာတနစ်တာကာလရှိတဲ့ထဲမှာအခြားအချိန်တွေမှာလှုပ်ခွင့်မရှိဘူးတရင်ညွတ်လာပြီကျော်တရနေ့ကနေပြီးတော့တစောင်းမုံလာပြီအတွင်းဆိုရက်စိဝရဒါနာကာလလို့ဆိုရက်ဒီအချိန်အတွင်းလေးမှာသာကထိဏစိဝရအဖြစ်လှူထမ်းရတာပဲဒါအထူးခြားတယ်လို့ပဲပြောနောက်တစ်ဖန်ဝါဆိုဝါကပ်ပြီးသတင်းသုံးတော်မူကြတဲ့ကျောင်းတိုက်တရိုက်မှာလည်းပဲကထိဏစိဝရဆိုတာတခါပဲလှူဒန်းခွင့်ရှိတာဖြစ်လို့ဒါလည်းပဲထူးခြားချက်လို့ပြောပါတခြားသင်္ကန်းနေအချိန်မျိုးအချိန်များစွာလှူဒန်းနိုင်တော့လေကထိန်သင်္ကန်းဆိုတာတော့တခါပဲလှူရတာဖြစ်ဒါလည်းထူးခြားချက်လို့မှတ်သားချရပါအဲ့လိုမြတ်စွာဘုရားရဲ့သာသနာတော်မှာ
ကထိန်သင်္ကန်းလို့တခြားသင်္ကန်းတွေမျိုးစုံရှိတော့လေဒီခေတ်ဒီကာလဒီအချိန်တွင်းလေးမှာကထိန်သင်္ကန်းလူတန်းဆက်ကရတယ်ပြီးတော့တန်ကိကစစ်စစ်တန်ဃာကိုသာရည်စုပြီးတော့လူတန်းရတယ်ထိုလူတန်းတဲ့သင်္ကန်းကိုတန်ဃာတော်တွေကဝိနိကံအလျော်စွာပုဂ္ဂိုလ်တူကအနှင်းပြီးကထိန်ခင်းချင်းဆိုတဲ့အလုပ်ကိုလုပ်ကြမှာဖြစ်တယ်ပေါ့ပြီးတော့ဒီကထိန်သင်္ကန်းကိုကန်ဆောင်တဲ့အခါမှာနေချင်းပြီးကန်ဆောင်ရတာဖြစ်လို့မတိုးသင်္ကန်းလို့လည်းခေါ်ကြတယ်မတိုးသင်္ကန်းဆိုတာဒီကနေ့တော့ဖျားရှင်နေဆက်ကတ်တဲ့သင်္ကန်းလောက်ပဲလူတွေကမတိုးသင်္ကန်းလို့အောင်းမေးကြတယ်ပေါ့ချက်ချင်းရကန်းနေရကန်းစင်နေတက်ဆင်ပြီးတော့ချင်းငင်ပြီးချက်ချင်းရလုတ်တဲ့သင်္ကန်းကိုသာလေမတိုးသင်္ကန်းမအားတော့မတိုးသင်္ကန်းဆိုဒီမှာကထိန်သင်္ကန်းကိုရည်စုပြီးပေါ်လာတဲ့အကြောင်းအရာသာဖြစ်နောက်တစ်ခုကတော့မြန်မာနိုင်ငံမှာလူသိများနေတဲ့အရာတစ်ခုမိုးပေါ်ချဆိုတာဒီအိဗယ်ကလည်းပဲလွဲမှားစွာမှတ်သားနေကြတယ်မိုးပေါ်ချဆိုတာတစုံတစ်ယောက်ရဲ့လုံလပယောကမပြောမပါပဲသူစေရနာလျောက်ကထိန်သင်္ကန်းဆိုတာလာရောက်လှူဒါန်းတာဖြစ်ရမယ်နော်ចောင်းဖုံကြီးရဖြစ်စေတန်ဃာတွေရဖြစ်စေတိုက်တွန်းလို့ចောင်းမှာကထိန်မရသေးဘူးကထိန်ခင်းကြပါအောင်လို့ပြောလို့မရတဲ့ဟာမျိုးနော်အလူခံနဲ့ရတဲ့သင်္ကန်းမျိုးမဟုတ်ရဘူးမဖြစ်ရဘူးတက္ကရာကမကသူစေရနာလျောက်စုံစမ်းပြီးသူဆန္ဒလျောက်လှူတဲ့သင်္ကန်းမျိုးဖြစ်ရအဲ့ဒါကိုအကြောင်းပြုပြီးတော့မိုးပေါ်ကြလို့ပြောတာအခုတော့ကထိန်သေးသေးကိုမိုးပေါ်ကြကထိန်လို့ခေါ်နေကြတယ်ချီးလည်းမိုးပေါ်ကြပဲသေးလည်းမိုးပေါ်ကြကထိန်သင်္ကန်းဟာမိုးပေါ်ကြပဲဖြစ်ရမယ်ဆိုတာလုံးလပြောကမပါပဲနဲ့တကာရဲ့စေရနာတန်တန်နဲ့လှူတဲ့နော်သူ့ကိုတိုက်တွန်းနှိုးဆော်မှုတွေမပါဘဲနဲ့သူ့စေရနာနဲ့သူလှူတဲ့သင်္ကန်းမျိုးတန့်ရှင်းတဲ့သင်္ကန်းမျိုးဒီလိုဖြစ်ရမယ်လို့ဒီလိုဆိုလိုတာကနေဆက်နွယ်လာပြီးတော့မိုးပေါ်ချဆိုတဲ့အတုံးသုံးလာကြတာဖြစ်တယ်အဲ့ဒါလဲမှန်ကန်စွာသုံးမယ်ဆိုရင်ကထိန်သင်္ကန်းမှန်သမျှဟာဒီလုံလပြောကတစ်ခုနဲ့ကထိန်ကိုလှုပ်တာမျိုးမဟုတ်ဘဲနဲ့မိမိတို့စေရနာလှူဒန်းတဲ့ပုဂ္ဂိုလ်တွေစေရနာလျောက်လှူဒန်းတဲ့သင်္ကန်းမျိုးမိုးပေါ်ကြသင်္ကန်းမျိုးနဲ့သာကထိန်ခဲရမယ်လို့သူတို့ဆိုလို့တဲ့အဓိပ္ပာယ်မတိုးသင်္ကန်းရဲ့မိုးပေါ်ကြသင်္ကန်းရဲ့ဆိုမြန်မာနိုင်ငံမှာပြောလို့ပြောထားရှိတာနောက်တစ်ခေတ်ရောက်လို့ရှိရင်လွယ်လွယ်မှားမှားတွေပြောဆိုလာကြမှာအစ်စ်အမှန်ကိုမှတ်သားနိုင်ထားပြီးတော့အစ်စ်မှန်ဖြစ်အောင်ကြိုးစားကြဖို့လို့ပေါ့နော်အဲ့တော့နေချင်းပြီးခင်ရလို့မတိုးသင်္ကန်းဒီနေ့ဒါကြောင့်ရှေးတုန်းကတော့ကထိန်သင်္ကန်းဆိုတာဒီပိတ်အုပ်ကိုပဲလှူတာဖြစ်တယ်ပေါ့အဲ့ဒီပိတ်အုပ်ကိုတန်ဃာတွေကလက်ခံပြီးတဲ့အခါမှာဒီကနေ့ပဲပြီးအောင်သင်္ကန်းအဖြစ်ချုပ်ရမယ်ဆိုးရမယ်သင်္ကန်းဖြစ်အောင်ဒီကနေ့ပဲလုပ်ရတယ်ရှေးခေတ်ကလည်းအဲ့ဒါလိုလုပ်ကြနောက်တည့်ရက်မကူးစေရဘူးဒါကိုရည်ညွှန်းပြီးတော့မတိုးသင်္ကန်းကောင်းပြီဒီကနေ့ခင်တော့အစင်းနဲ့ချုပ်ထားတဲ့သင်္ကန်းလေးရှိသည့်အတွက်ကြောင့်ဝီနီတော်နဲ့အဆက်တဲ့သင်္ကန်းတစ်ခုဧကတိဖြစ်စေသင်္မှန်ဖြစ်စေနှစ်ထပ်သင်္ကန်းဖြစ်စေဝီနီတော်နဲ့အညီချုပ်ထားတဲ့တစ်ခုသင်္ကန်းတစ်ခုကိုတန်ဃာတဒေမာလို့ကထိန်ခင်းမှုဆိုပြီးတော့တန်ဃာကိုရည်ဆွေးပြီးတန်ဃာကိုဥတည်ပြီးတော့လှူဒန်းတဲ့သင်္ကန်းကထိန်ခင်းတာကြတော့တန်ဃာတွေကဆက်လက်ဆောင်ရွက်ရတဲ့ကိစ္စတရားကမာတွေကကထိန်သင်္ကန်းကိုလှူထမ်းတာဒါတရားကမာတွေရဲ့တောင်းအဲ့ဒါလိုထူးခြားတဲ့သာသနာတော်မှာမြတ်စွာဘုရားခွင့်ပြုထားတဲ့အချိန်ပိုင်းအချိန်ကာလအတွင်းမှာတို့တွေလှူခွင့်ရတယ်ဆိုတာလေးကကုသိုလ်ကောင်းမှုပြုလုပ်ခွင့်ရလိုက်လို့ဝန်တာအားရဖြစ်ကြအဲ့တော့ဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုလို့ဆိုတယ်ဘုရားဝါဒတွေလိုက်တာဆောင်ရွက်နေကြတယ်ဒီကုသိုလ်လုပ်ငန်း၃မျိုးဟာတကယ်ကတော့ဖယားမပွင့်ခင်ကတည်းကရှိတယ်လို့ပြောရမှာဖြစ်တယ်ဖယားမပွင့်ခင်ကတည်းကဒါနဆိုတာလည်းရှိတယ်သီလဆိုတာလည်းရှိတယ်သမထကျင့်စဉ်လို့ဆိုတဲ့ဘာဝနာလည်းပဲရှိတယ်သို့တော်မြတ်စွာဘုရားပွင့်လာတဲ့အခါဒါနကလည်းပြည့်ပြည့်စုံတဲ့ဒါနမျိုးဖြစ်လာတယ်။သီလကလည်းပြည့်ပြည့်စုံတဲ့သီလမျိုး။ဘာဝနာကြတော့
ตมถะภาวนาเนี่ยไม่กล้าหูวิปัตตนาภาวนาไอ้นี่วิปัตตนาภาวนาก็พระศิป่นมาเว้ยลงได้น่ะဖြစ်ပြောမယ်ဆိုရင် Buddhist origin လို့ပြောရမယ်ဘုရားဘာသာရဲ့မူရင်းလို့ပြောဒီပြဟာတွေကရသော်ဘုရားဟောတဲ့မူရင်းနေရလို့ပြောလို့မရဘူးဘုရားမပွင့်ခင်လည်းပဲသူတော်စင်သူတော်မြတ်တွေအစဉ်လာရတိုင်းတာဆောင်ရဲကြတယ်ကုသိုလ်ကောင်းမှုတွေသာဖြစ်တယ်သို့သောကုသိုလ်ကောင်းမှုဖြစ်လာတဲ့ရသော်ဘုရားတိလာတဲ့ပွင့်လာတဲ့အခါကျတော့ပို့ပြီးတော့ဌာနကလည်းအဓိပ္ပာယ်လေးနဲ့လာတယ်ကလမတုတ်တံမှာမြတ်စွာဘုရားဟောထားတာလေးကိုဟိုဒါနကောင်းမှုလုပ်တိုင်းလုပ်တိုင်းတတိထားကြဖို့တို့ရတယ်ပေါ့ကိုလူတဲ့ပစ္စည်းဟာမွန်မြတ်တဲ့ပစ္စည်းပဲဖြစ်စေညံ့တဲ့ပစ္စည်းပဲဖြစ်စေညားပြတဲ့ပစ္စည်းညားတာတွေပဲဖြစ်စေနေပါပဲဖြစ်စေအဓိကရည်ရွယ်ချက်ကပါအဓိကစိတ်နေသဘောထားဟာအရေးကြီးတယ်ဆိုတာဒါမြတ်စွာဘုရားပွင့်မှဌာနနဲ့ပတ်သက်ပြီးတော့ဟောပေးတာဖြစ်တယ်เนาะဌာနရဲ့ဌာနလုတ်တိုင်းလုတ်တိုင်းဟာတက္ကစ္ဆန်ဌာနလေးဒီအမှတ်တရစိတ်အာဂုံစိုက်ပြီးတော့တလေးတစားလှူတဲ့ဌာနမျိုးဖြစ်ရမယ်။ဟာပဲလှူလှူလှူတမျှဟာအမှတ်တမဲ့လှူတာမျိုးမဖြစ်เสียဘူးအမှတ်တရလှူတာမျိုးဖြစ်ရမယ်။တလေးတစားလုတ်အောင်စိတ်တိကတဝါဒါနနေတိတန်ဃာတော်ရိဆိုင်ုံပြုပြီးတော့ပူဇော်တယ်အဲ့ဒါလို့ပူဇော်လိုတဲ့စိတ်နဲ့လှူဒါနမျိုးဖြစ်ရအဲ့တော့ချင်းမြောင်လိုတဲ့စိတ်ပူဇော်လိုတဲ့စိတ်စိတ်တိကတဝါဒါနနေတိဒီလူမျိုးလှူဖို့လိုနောက်တစ်ခုကသာဒါဒါနနေတိကိုယ်တိုင်ပါဝင်ပြီးလှူတာကိုယ်တိုင်ကိုကြလှုပ်တာမျိုးနောက်တစ်ခုအရေးကြီးတာတော့အာဂမနဒိဋ္ဌိကောကံကံဤအကျိုးကိုယုံကြည်လို့ကိုလုံးတဲ့အလုပ်တစ်ခုဟာပျောက်ပြက်သွားမှာမဟုတ်ဘူးကိုယ်ရင်ထဲနှလုံးထဲမှာစိတ်အစင်ထဲမှာရောက်ရှိသွားသည့်အတွက်ကြောင့်နည်းနည်းလှူတာပဲဖြစ်စေများများလှူတာပဲဖြစ်စေဘယ်လူမျိုးပဲဖြစ်စေအာဂမနကိုယ်စီအကျိုးသက်ရောက်မှုဖြစ်ပေါ်လာမှာဆိုတဲ့ညာနဲ့လှူတာမျိုးဖြစ်ရမယ်ဒီအချက်၄ချက်ဟာပို့ပြီးတော့အဓိကကျဘုံမြတ်မြတ်ထားပြီးတော့လှူတယ်အဲ့ဒီလိုမြတ်စွာဘုရားကဒါနကောင်းမှုနဲ့ပတ်သက်လာတဲ့အခါမှာအစဉ်လာရလုံနေတဲ့ဒါနတွေကိုပို့ပြီးတော့တမိုးတက်သွားအောင်အခုလိုခုကိလို့ပြောမယ်ဆိုရင် reform လုပ်တယ်လို့ခေါ်တာပြင်တာပေါ့နော်ကောင်းတဲ့ကောင်းအောင်မွမ်းမံပေးတဲ့သဘောမျိုးအဲ့ဒါဘုရားဝါသာဝင်သူတော်စင်တွေဟာတမန်ဒါနမျိုးမဟုတ်ပဲねဖခင်ကပြင်ပေးထားတဲ့အတိုင်းလိုက်နာဆောင်ရွက်ဖို့လိုအပ်တယ်အဲ့ဒါမှကိုလှူတဲ့အလှူဟာပို့ပြီးတော့အကျိုးရှိတယ်တမိုးတွေတိုးတက်လာမှာမြတ်စွာဘုရားကမိန့်ကြားတယ်ဒါနတမ္ပူဒါနိဘောဂာနိသစ္စတမ္ပူဒါနိဘောဂာနိအမေညတမ္ပူဒါနိဘောဂာနိဒီကနေ့မိမိတို့ဘဝမှာရရှိထားတဲ့ပစ္စည်းဥစ္စာတွေဟာဒါနကုသိုလ်ကံရဲ့အကျိုးတွေသာဖြစ်တယ်ဒါန6ရလာတာတွေဖြစ်တယ်ဒီနေရာမှာတမန်အတွေးနဲ့တွေးမယ်ဆိုရင်လူတွေကမဟုတ်ဘူးအမေကပေးလို့ရတာအဖေကပေးလို့ရတာကိုယ့်ဟာကိုယ်စူးစမ်းရှာလို့ရတာလို့ပြောကောင်းပြောမယ်စူးစမ်းရှာလို့မရဘူးလားဆိုရတဲ့တဲ့တော့ရပြီပြီဆုံဆုံနဲ့အလွယ်တကူရလာတယ်ဆိုတဲ့ဟာဒါနကုသိုလ်ရှိမှရတာဒါနမရှိလို့ရှိရင်အမေကတောင်ပေးလို့မရဘူးအဖေကပေးလို့မရဘူးစဉ်းစားကြည့်လေကိုယ်ကိုယ်တိုင်ဒါနကောင်းမှုတွေမှာပါဝင်ခွင့်မရှိလို့ပါဝင်ခဲ့တာမရှိဘူးဆိုရင်ဒီမိဘရဲ့အမွေတောင်မှရနိုင်ခွင့်မရှိဘူးရနိုင်ခွင့်မရှိဘူးသို့တော့မိဘပေးတာလေးနဲ့တော့ကျေနပ်ပဲကိုယ်တိုင်ကိုယ်စိုးကိုယ်ပိုင်မရနိုင်ဘူးဆိုတာစတိလတတိယဝတ္ထုကိုကြည့်စတိလမှာသာသုံးရောင်ရှိတယ်အဲ့သူ့အိမ်ထဲမှာရွှေကြောကြီးတွေ့ထားတယ်အဲ့ဒီရွှေကြောကြီးတွေ့ထားတဲ့စတိလသူ့အနေနဲ့အချိန်မီ၍တူးလိုက်တိုင်းရွှေရတယ်နော်နောက်တစ်ချိန်ကျတော့သူဟာအသက်အရွယ်လေးရလာတဲ့အခါမှာသ
သာသမီတွေကိုပစ္စည်းလွှဲပြီးတော့သာသနာ့ဘောင်ဝင်တော့မယ်လို့ဆိုတဲ့အချိန်မှာဒီအမွေတွေဘယ်သူရတိုက်လဲဆိုတာကြည့်တယ်။ตาကြီးကိုခေါ်တယ်။စိန်သွားတတ်ထားတဲ့ပေါက်ပြားနဲ့ပေါက်တူးနဲ့ရွှေကြောကိုပေါက်ခိုင်းတယ်။ကြောက်တုံးကြီးပေါက်ရသလိုလုံးဝရွှေထွက်မလာဘူး။ตาအလက်ကိုခေါ်ပြီးတခါပေါက်ခိုင်းတယ်။လုံးဝရွှေထွက်မလာဘူး။သားငယ်ပေါက်လိုက်တဲ့အခါသူပေါက်တယ်လို့ပဲရွှေတုံးကြီးဟာအလွယ်တကူရအဲ့ဒါကိုကြည့်မယ်ဆိုရင်သားအကြီးနဲ့သားလက်ကုသကောင်းမှုလုပ်တုံးကပါဝင်ခဲ့ခြင်းမရှိကြဘူးသားငယ်ကသာပါဝင်ခွဲတာဖြစ်တယ်ဒါကြောင့်မို့မြတ်စွာဘုရားဟောတဲ့တရားဟာလုံးဝအမှားမရှိဘူးနော်အမေပေးလို့ရတယ်ဆိုတာကို့အမေကလည်းနဲ့ပေးလို့သာရတာအာကုသကံဖြစ်ပြီဆိုရင်ကို့လက်ထဲရောက်ရင်ပျောက်သွားတဲ့လူတောင်ရှိသေးတယ်နော်ကိုယ်လက်တဲ့လောသကတိဒ္ဓယဟန်ဆိုရင်ရှင်သာရိပုတ္တရာကသူစာရိတ္တောက်တာဆင်းလို့နောက်ဆုံးနေ့မှာစတုဘရုတတပိတ်အဝါကျွေးတာလက်ကမလွတ်ရဲဘူးလွတ်လိုက်ရင်သူ့လက်ထဲရောက်ရင်ပျောက်သွားလို့ခံထားရတယ်အဲ့ဒါလို့ဒါနကောင်းမှုရှိတဲ့ပုဂ္ဂိုလ်ရဲ့လက်နဲ့ထိထားမှထမင်းဝတဲ့ဒါကြောင့်မို့မြတ်စွာဘုရားဟောတာလုံးဝမှန်ကန်နေဆိုတာသတိထားဖို့လိုအပ်တယ်ဌာနတံဗုဒ္ဓာနိဘောဂာနိအဲ့ဒါမဲ့အမေကကြားလာတာလို့ပါပဲဒီကုသရေကိုပိုင်လားလို့ဆိုရင်ဒါနလည်းဘုရားဘာသာကိုပိုင်လို့ပြောလို့မရဘူးသီလလည်းဘုရားဘာသာကိုပိုင်တခြားဘာသာတွေလည်းရှိမယ်တခြားလူမျိုးတွေလည်းရှိသို့သောတို့လုပ်တဲ့ဒါနတို့လုပ်တဲ့သီလပို့ပြီးတော့အတိတ်ပဲရှိတယ်ဆိုတာကိုတော့ဒါတော့ထူးခြားမှုရှိမှာပေါ့နော်အဲတခြားဘာသာတွေနဲ့လုံးဝမဆိုင်တဲ့ကုသကဘာကုသတော့ဆိုရင်ဝိပဿနာကုသပဲဖြစ်တယ်အဲဒီဝိပဿနာကုသကတော့အထူးတည်းမှတ်သားထားပြီးတော့လုံမိအောင်လုံဖို့လုံမိအောင်ဆိုတာနှလုံးသွင်းစင်ကြယ်မှုကပို့ပြီးတော့အရေးကြီးမြတ်စွာဘုရားကသင်ကြားထားတယ်တပ္ပိသင်္ခါရအနိစ္စတပ္ပိသင်္ခါရဒုက္ခတပ္ပိဓမ္မအနတ္တလို့အဲ့ဒီသင်ကြားထားတဲ့သဘာဝတရားတွေသင်္ခါရတရားအလုံးဟာဒီမဖြစ်ခင်ကလည်းရှိနေတာမဟုတ်ဘူးဖြစ်လာပြီးတော့လည်းတခါတည်းပျောက်ကွယ်သွားကြတာဖြစ်လို့ဟုတ်တော့ဟာအမြဲအဲ့ဒီအနိစ္စဒုက္ခဖြစ်နေတဲ့သဘာဝတရားဟာကိုယ့်အလိုချဖြစ်နိုင်တဲ့အရာမဟုတ်လို့အနတ္တလို့ဒီသဘောလေးကိုစဉ်းစားသုံးသပ်ပြီးတော့ကြည့်တဲ့ကြည့်နိုင်တဲ့ကုသိုလ်ဟာအစင်မြင့်ဆုံးကုသိုလ်ပဲလို့အစင်မြင့်ဆုံးကုသိုလ်ဖြစ်တယ်။သန္တရာတော်နဲ့ကြုံတွေ့တဲ့အခိုက်မှာအစင်မြင့်ဆုံးကုသိုလ်တစ်ခုကိုတို့တွေလှုပ်ဖြစ်အောင်ဟောလက်ဖြစ်တတိအချိန်ပိုင်းလေးပဲဖြစ်စေဒီအနိစ္စတင်ညာကိုပွားရင်လှုပ်လို့ရတဲ့ကုသိုလ်တွေထဲမှာတမိုးအကြီးဆုံးမြတ်ဆုံးကုသိုလ်လို့မြတ်စွာဘုရားဒီလိုဟောတာရှိနော်အဲ့တော့ဘေးအရာမှမမြဲဘူးအာလုံဟာသင်္ခါရတရားမှန်တယ်များဟာပြောက်ွယ်သွားမှာပဲဖြစ်တယ်သာဝရဆိုတာမရှိဘူးမတည်မြဲဘူးအာလုံဟာပြောင်းလဲနေတဲ့သဘောတွေဆိုတာကိုမကြမကြစဉ်းစားဆင်ခြင်ပေးခြင်းအဖြစ်ဘာအကျိုးရှိလာမလဲဆိုအနိစ္စတင်ညာကိုဆင်ခြင်သုံးသပ်ခြင်းဖြင့်ပစ္စည်းဥစ္စာပေါ်မှာတွေ့တာတဲ့
တဏှာကိုလည်းပဲရှော့ချနိုင်တယ်လူပေါ်မှာတွေ့တာတဲ့တန်ရောစင်တဏှာတွေကိုလည်းပဲရှော့ချပေးတယ်ဆိုလိုတာကတွေ့တာမှုတွေကိုဒီအနိစ္စတင်ညာကရှော့ချပေးနိုင်တယ်နောက်ဆုံးအနိစ္စတင်ညာမြင့်မားလာလေးလေးတွေ့တာမှုတွေကျော်ပါလာလေးလေးနောက်ဆုံးလုံးဝဖယ်ရှားနိုင်တဲ့အဆင့်ထိအောင်ကတော့မဲ့ရသွားပြီဆိုရင်တော့လုံးဝဖယ်ရှားနိုင်တဲ့အဆင့်ရောက်တယ်ညာကြီးရှော့ချပေးဒါဖြင့်မမြဲဘူးဆိုတာတွေးတာနဲ့တွေ့တာမှုတွေရောချသွားတော့ဘာအကျိုးရှိတော့ဆိုတွေ့တာမှုရှိရင်ဒီမှာတောကရှိနေတယ်တွေ့တာမှုရှိတဲ့နေရာဟာတောကရှိတဲ့နေရာပဲတွေ့တာမှုကတောကကိုမွေးဖွားပေးတယ်တောကဆိုတာရင်ထဲမှာပူလောင်နေတဲ့စိတ်ချမ်းသာဘူးစိတ်ဆင်းရဲတယ်ဝန်နေတယ်ခြေကွဲတယ်ဆိုတာတွေဟာတွေ့တာမှုကိုအခြေခံပြီးတော့ဖြစ်လာကြတာဖြစ်တယ်အဲ့တော့စိတ်နှလုံးအေးချမ်းစွာနေခြင်းသလားတောကကင်းကင်းနဲ့မပူမပင်နေချင်ရှော့ချမ်းအဲ့ဒီတွေ့တာမှုကိုရှော့ချခြင်းအနိစ္စတင်ညာကိုပွားအေးလူတွေကတမန်အဖြစ်တော့တွေးတယ်ဟာတို့အလုတ်ကိုင်ကလည်းအဆင်ပြေတယ်ဝင်ငွေလည်းကောင်းတယ်တွေ့တာမှုမရှိဘူးသားတွေတပည့်တွေလည်းအွယ်ရောက်ကုန်ပြီသူဟာနဲ့သူဖြစ်နေပြီဘုသူ့မှာပူစရာမရှိဘူးလို့ပြောလိပြောထားရှိကြတယ်ပူစရာတွေပေါ်ထားတယ်လီဖုန်းဆက်ပြီးတော့လည်းပူသေးတာပဲဒီထဲမှာเนาะအဲကိုယ့်ဘက်ကိုမပူဘူးဆိုတဲ့လူဟာလည်းပဲဘုသူ့အတွက်ပူတော့ဆိုကိုယ့်အတွက်ပူတာပဲနောက်ဆုံးပါဘယ်အချိန်ကျမှအပူကပူပြီးတော့ထင်ရှားလာတော့ဆိုရင်နောက်ဆုံးပါအမေရိကန်ချက်ကလို့လှုပ်လို့diagnosis မှာယောဂဝေဒနာတွေ့တယ်ဆိုရင်တော့အဲ့ဒီအချိန်မှာအပူဆုံးအချိန်ဖြစ်တယ်အဲ့ဒီအပူတွေမပူရအောင်ဘာလုပ်အောင်လဲတွေ့တာမှုကိုရှော့ချဖို့လိုတယ်အဲ့ဒီတွေ့တာမှုကိုရှော့ချခြင်းဘာလုပ်အောင်အနေစာတင်ညာကိုဘယ်ရာမှမမြဲဘူးတနေ့ကြလို့ရှိရင်ဘဝဆိုတာအဆုံးသတ်မှာဖြစ်တယ်ဆိုတော့သဘောတရားကိုအချိန်ချင်းထပ်ထပ်ဆင်ခြင်သုံးသပ်ပြီးခြင်းအဖြစ်ကိုယ့်ရဲ့အတိဟာရင့်တန်လာမှာဖြစ်တယ်အဲ့လိုရင်တန်လာမှမငဲတဲ့သဘောတရားကိုရှုနေကတောကလည်းရှော့ချပြီးသားဖြစ်တယ်။တောကရောကြသွားတာနဲ့ဒုက္ခတို့ဒေါမနတတို့ပရိဒေဝတို့ဆိုရလဲစိတ်ရဲ့ပူလောင်မှုသဘောတရားတွေဟာလည်းပဲလျှော့ပါသွားမှာပဲဖြစ်တယ်။ဒါကြောင့်မို့ဘုရားမြတ်စွာသာသနာတော်နဲ့ကြုံတွေ့တဲ့အချိန်လေးမှာဝိပဿနာကုသိုလ်လည်းပဲတို့တွေနှလုံးသွင်းဆင်ញင်ခြင်းဖြင့်ရအောင်ကြိုးစားအထုတ်မယ်ဆိုတဲ့ဒါကိုလည်းပဲကုသိုလ်ကောင်းမှုလုပ်တဲ့အခါမှာထက်သွင်းစဉ်းစားပြီးနေ့စဉ်ဘဝမှာဒါလုပ်ဖြစ်အောင်လုပ်ဖို့ဒါမှမြတ်စွာဘုရားသာသနာတော်နဲ့ကြုံတွေ့ရတဲ့အနှစ်သာရဟာရရှိမှာဖြစ်တယ်ကိုစီကိုစီသဘောကျပြီးဒါနာကောင်းမှုလည်းအကျိုးရှိရှိဖြစ်အောင်သီလလည်းအကျိုးရှိရှိဖြစ်အောင်ဘာဝနာကောင်းမှုလုပ်တဲ့အခါမှာအမြင့်ဆုံးကုသိုလ်မျိုးရအောင်ကြိုးစားအထောက်ရမှာဖြစ်တယ်လို့ကိုစီကိုစီမှတ်သားပြီးကျင့်ကြံပွားများကြိုးစားအထောက်နိုင်ကြပါစေကုန်သတည်း ああ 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 Okay, analyze. A shimpeya. Shimpeya. Ya dvi do do di. Ya dvi do di. Hoda miya swa. Hoda miya swa. Adana do miya chi ni. Adana do miya chi ni. Chau jaya. Chau jaya. Lubawa. Lubawa. Shashi se akha. Shashi se akha. Kaum yati. Kaum yati. Akhwin aye. Akhwin aye. Chau jaya di akha. Chau jaya di akha. Tara patana.ရှိသွားရှိကြပါကုန်သည်ဖြစ်၍ရှိသွားရှိကြပါကုန်သည်ဖြစ်၍ယဗုဒ္ဓဤယဗုဒ္ဓဆုံးမနှင့်အညီဆုံးမနှင့်အညီတန်ဃာတော်တန်ဃာတော်အရှင်မြတ်တို့ဤအရှင်မြတ်တို့ဤမျက်မှောက်၌မျက်မှောက်၌တရဏဂုံသီလကိုတရဏဂုံသီလကိုထမှန်ဆောက်တည်ကြလျက်ထမှန်ဆောက်တည်ကြလျက်တရားဓမ္မကိုတရားဓမ္မကိုနာယူကြပါကုန်၏ကာလဒါနဖြစ်သောကာလဒါနသောကထိန်လျာသင်္ကန်းကိုကထိန်လျာသင်္ကန်းကို
တန်ဃာတော်အားကထိန်ခင်းရန်အလို့ငါရှီမန်းလည်းရဲ့လှူဒန်းကြပါကုန်၏ချမ်းသာစွာကထိဏကံကိုဆောင်ရွက်တော်မူကြလျက်ပရိယပฏิပတ်သာသနာလုပ်ငန်းနှစ်ရပ်ကိုချမ်းသာစွာကျိုးပန်းအားထုတ်နိုင်ကြပါစေတည်းဖရာတပည့်တော်တို့သည်ကထိန်လျာသင်္ကန်းဤအချမ်းရန်ဖြစ်သောသင်္ကန်းအစရှိသောသတ္တဘဝုထုအဆုစုတို့ကိုတန်ဃာတော်အရှင်မြတ်90တို့အားပင့်ဖိတ်လျက်လှူဒန်းကြပါကုန်၏ဝုထုငွေတို့မှဖြစ်ပေါ်လာသောအဆက်ရာပစ္စည်းလေးပါးကိုလှူဒန်းပါကုန်၏သာသနာ့နယ်ဝင်တိလာရှင်ဆရာတို့အားတိလာရှင်ဆရာတို့အားဓာတဘဝုထုအဆုစုတို့ကိုလှူဒန်းပါကုန်၏တိလာရှင်ဝုဆုံတို့ကိုလှူဒန်းပါကုန်၏အပရိသတ်အပေါင်းသူတော်ကောင်းတို့အားချွေးမွေးကြပါကုန်၏တန်ဃာတော်အရှင်မြတ်တို့အားဆန့်ခဲပဲဘောစဉ်ချွေးချင်းရတာဖြာဖြာတို့ကိုဆက်ကပ်ပါကုန်၏သတုတိတာရှင်နေမျက်နာမရောက်ရှိလာကြသူဇဟန်ရှင်လူမြည်သူမဆုံအာဟာရဒါနအလှကိုလှူဒန်းပါကုန်၏ယနေ့ယခုအထုပ်ပြုလို့ရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှု၏အဖို့ဘာကကိုမိဘပိုးဝါဆရာသမားတို့အားအမြတ်အမြတ်ဝေငှပါကုန်၏အထူးအဖြစ်ရှက်ကန်းစံတော်ဒေသဧရိယာနှင့်ဝန်ကျင်ပတ်ချာယတိတာတို့၌ရှိကြကုန်သောနတ်ပေါင်းတို့အားအမြအမြဝေငှပါကုန်၏ဆွေဟောင်းမျိုးဟောင်းဖိုးဟောင်းဖွားဟောင်းမိဘအပေါင်းတို့အားမိတ်ဆွေပေါင်းတို့အားမိတ်ဆွေပေါင်းတို့အားအမြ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 ဝေငှပါကုန်၏31ဘုံကျင်လီကြသူလုံးစုံများစွာတတ္တဝါတို့အားကုသိုလ်အမြဝေငှပါကုန်၏ကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှဖျားသန္တာကြသည်ဖြစ်ကြပါစေကုန်သတည်းအလုံးအလုံးကြာကြာသည်အမြအမြအမြပြုတော်မူကြပါကုန်တော်သာဓုသာဓုသာဓုအလုံးကြာကြာသည်အမြအမြအမြပြုတော်မူကြပါကုန်သောသာဓုသာဓုသာဓုသာလုံးချမ်းသာသည်အမြအမြအမြပြုတော်မူကြပါကုန်သောသာဓုသာဓုသာဓုသူတော်ကောင်းပေါင်းတို့ခင်ဗျာဒီနေ့အခမ်းအနားများကိုဗုဒ္ဓသာသနာစည်တံဒိဋ္ဌိသုံးကြိမ်ကျော်စုဆူတောင်းပြီးအောင်မြင်စွာပြည့်မြောက်ကြရန်ဖြစ်ပါれဖေဟာ
ဘုဒ္ဓအာသနံစေရန်တိဋ္ဌတုဘုဒ္ဓအာသနံစေရန်တိဋ္ဌတုဘုဒ္ဓအာသနံစေရန်တိဋ္ဌတုသာကျွန်တော်ဖျားကြီးကိုလူဝဲလူထုများစက္ကပ်လူတိုင်းကြမယ်အလူရှင်ကြီးများပါသင်္ကန်းများစက္ကပ်လူတိုင်းနိုင်ပါလေခင်ဗျာတူးချင်းလူတိုင်းပြည်ရဖြစ်ပါလေခင်ဗျာ